အားလုံးပဲမင်္ဂလာပါရှင်မြန်မာအော်ရီယိုဘောလာရူရဲ့အတန်ဇလန်းလေးတင်ဆက်ပေးတဲ့အချိန်ကိုကြာရောက်လို့လာပါပြီရှင်အတန်ဇလန်းလေးတွေကိုနားဆင်တဲ့အခါ VPN လေးတွေဖွင့်ပြီးနားဆင်ပေးကြဖို့တောင်းဆိုပါရစေရှင်ရှင်င်းညဖပြပေးမယ်ဝိထုတိုးလေးကတော့စားရကြကြီးလဲတွင်သားစောချစ်ရေးသားခဲ့တယ်မားလိုက်ပုံများဆိုတဲ့ဇလန်းလေးကိုဖပြပေးသွားမှာပဲဖြစ်ပါတယ်ရှင်နားတော်တာဆင်မေးကြပါအောင်ရှင်ကျွန်တော်မားပုံကလည်းကျွန်တော်တို့ရွာမှာပြောစရာနဲ့ပြုံးစရာပါကျွန်တော်တက္ကသိုလ်မှာဘွဲ့ရတဲ့အထိရွာမှာနေရွာကပဲကြောင်တက်ခဲ့ပါတယ်ဝဲရအလုရအိမ်အောင်ကြပြီးတော့ရွာကိုတိတ်မရောက်နိုင်တော့ပါဘူးရောက်ရင်လဲသွားရင်လာရင်လမ်းကြုံတဲ့အခါအမေကိုဝင်ကြော့တာလောက်တော့ခဏပဲရောက်ပါတယ်အသက်ကြီးလာလို့ရုံးကြုံမှာညွန့်ကြားရမှုဖြစ်တော့ခွင့်ယူရတာအဆင်ပြေပါတယ်နေမျိုးတွေနေစဉ်ကတော့ခွင့်ယူဖို့မကောင်းတဲ့အခြေအနေမျိုးခွင့်မယူနိုင်ခဲ့ပါဘူးသားနဲ့သမီးလည်းအတော်ကြီးလာပြီဆိုတော့အမေကိုကြော်ရင်ဇာတိရွာဖျားပွဲကိုပြန်လာကြပါတယ်အေးစစေး9ရက်လောက်နေမှာဆိုတော့မိမိနဲ့အတူညီကောင်မနှမဆွေမျိုးသားချင်းတွေအားလုံးဝမ်းသာကြပါတယ်ရောက်တာနဲ့လာပြီးနှုတ်ဆက်ကြတာတကလည်းအများကြီးပါမရောက်တာလည်းအတော်ကြာခဲ့ပြီကုန်ငါ့ကိုမှတ်မိလားယောအသက်အရွယ်တူအမျိုးသမီးတယောက်ကမိပါတယ်ဖတ်မိတာပေါ့ကျောင်းနေဘက်တငယ်ချင်းနေခင်ငယ်ဟဲမှတ်မိတယ်တော့ခင်ငယ်ကဝမ်းသာသွားပါတယ်ငါသားကမှတ်မိသားပဲအမေကပါချီးကျူတော့ကျွန်တော်နည်းနည်းမြောက်သွားပါတယ်နေကလေးဘယ်နှယောက်ရပြီလဲဟေးမေလူတွေစီကအံ့အားတဲ့တဲ့အတန်တွေထွက်လာပါတယ်ကလေးတယောက်မှမရှိဘူးဟဲ့ငါကအပြိုကြီးခင်ငယ်တယောက်တော့ရှက်ပြီးတော့ပြန်သွားပါတယ်ခင်ငယ်ကအိမ်အောင်မကြသေးဘူးသားရဲ့သူကငငယ်ကလေးကရှက်တတ်တယ်အခုထိလဲရှက်တော့အမေကဆီယာမကြီးမို့သူတပည့်တွေအကြောင်းသိပါတယ်တေချာလည်းမသိဘဲနဲ့ပြောလိုက်တာအာနာဆရာကြီးမိမကသဘုံမကျ၍အပြစ်တင်ပါတယ်ခဏနေတော့ပိမင်ပပတနခါဖွေတာနဲ့တယောက်လာပြီးနှုတ်ဆက်ပြမာတယ်ငါတာသူ့ကိုရောမှတ်မိလားအမေကမင်းနေပြမာတယ်ကျွန်တော်ဇနီးကကျွန်တော်ကိုလှမ်းကြည့်တယ်မသေးကြပဲရမ်းမပြောနဲ့ဆိုတော့သတိပေးအကြည့်နဲ့ပုံကျွန်တော်ပြုံးလိုက်ပါတယ်ကျွန်တော်သိတာပုံတောင်းရီငါသားကမမိသားပဲအမေကချီးကျူးပြန်ပါတယ်ဘေးနားမှာရှိနေတဲ့သူတွေကလည်းကျွန်တော်မမိတာကိုသဘောကျနေကြပါတယ်ဒီတခါတော့ခင်ငယ်တို့ကလို့အဖြစ်မခံတော့ပါဘူးတောင်ကြီးကငငယ်ကလိုပဲပုံမပြတ်ပါဘူး။နင်အခုတည်းအပြိုကြီးလုံနေပဲလားတောင်ကြီး။ကလေးလေးယောက်ရှိပြီဟဲ့။သွားရုံ။ဘေးမှာရှိတဲ့လူတွေအားလုံးရီကြပါတယ်။မရီတာကတော့ကျွန်တော်မိမ။မျက်စောင်းအထိုးခံလိုက်ရပါတယ်။ဒါပေမဲ့အမားကောက်မှုတော်ပါသေးတယ်။တောင်ကြီးကသူ့ကိုအပြိုထင်တာသဘောတောင်ကြအောင်မင်း။နောက်နေ့မနက်ပိုင်းကျတော့ဖျားပွဲမှာကျွေးဖို့မုတ်စီကြော်လုပ်တဲ့သူတွေမုတ်ကြော်ဖို့ထွက်လာကြပါတယ်မုံနှစ်ဦးဒေဦးခင်းစည်းရွက်ပြီးရွာဦးကျောင်းကိုသွားကြပါတယ်ရွာထဲမှာကြုံရင်ညှော်စော်နံမှာအာနာလိုပါဟေးရန်ကုန်ကဧည့်သည်တွေမုတ်စီကြော်လိုက်စားကြပါအောင်ကျွန်တော်တို့မိသားစုကိုမြင်တော့
兰博家兰奥配合大家吧嘞。这诺某事就不不来讲，那看是学奥么啥样来加吧呗。这诺是你个兰吉罗高年加吧嘞，都来啥子呢？老太嘞那乌托乌配合大家别嘛嘞。这诺走路是谁呀老吗？要难看咪学奥教呢大家吧嘞。大家罗么来吧不？这米里个来喇叭嘞！不要这张这苦脸嘛，叫你嘞，那真一路没打住。今朝如果没弄，晚打阿爷皮巴嘞。大家嘿，俺家啥皮阿会毛哩？不不，你弄啥来着？嘿，原来这里来太皮吧？那真一个没事就的太急，不干嘞太嘴巴嘞。婆婆家查个账。妈妈怕妈你努意撒钱子压力吧。这诺个一起来来比有啥来吧的。不不给撒路刚来的。第一下他们有没撒样的家吧比。就说了白子是哪座啦。白子哪里吧没路。这你来的米来撒高你家吧的。那家是有来的妈妈呗。撒家呢阿姆娜呢？嘿，布拉利特地跑。麦蒂一家是在哪搞你的？这诺某事就三年，麦蒂要加过老古的地亚拉巴的。这诺硬硬过来老黑家，过老地要加马爷么搞马崩。白露使用加几只亚拉，使用阿新拉罗来么搞马崩，上上马呗。姑老姑的压力大呀！啊，姑娘娘是的耶，我老高来没嘞？老姑是个表面真皮巴的，没得一个变表巴的，是吧？多，哎妈，真真妈妈巴呗！哈，爸比，咱老三不老便宜的，老太没事就的吃，不老啥也买没得了吧？这里呢，都没搞嘞，啥来家这些事了，没工地吧不？那是别人那边听你家吧的。但呢，啥来啥个来啥得比，没得一个能啥拖垮那个家吧的。表老人都来几杯，俺那家得搞哪杯？这里啊，阿多随便打帮家吧的，阿弟吧不挂。俺爷爷这个这么也没搞呢，阿姑老说没需要不听那呢，表明他吧。听那呢喽，他有时个陪表弟妈妈嘞。这你个没见那对吧？这那马家没事就我阿没啥呀呗，让他家呀吧嘞。嘿，相公都相公打理，你别拉啥家吧哦。看来那是没几遍也嘛叫你家的，没吃大肉米大猪肝，两口咋吧的？那，阿弟嘛多啥呀？哦，这那碗大多的，没几遍也家一年大呗。是外外那偏南公呢，阿弟吃天沙家呀的，沙路家嘞刚来的，没事叫我啥呀的你呗。把这大要家订过个，挨着挨着，比刚刚暖不上。俺也是暖这里，来锻炼呀喽。但那个上俺买了燃烧的呀人，你那个在哪都等着你呢嘛？比刚刚一单送一年送，都过了个龙井的呀呗。订过哟，比刚刚喽，这么一天都没白忙啦。咱老家等下经过米来巴的，地大家拉波，有人睡有没？没吃蛋是家长，阿脚步被马顽固你家的都被阿龙，羽毛公家巴的，马边米，被马那的米米那在家边马边，你阿妈家在庄没收巴不？阿龙是奶奶阿妈巴边，小妹妹傻逼路变出来拉家龙。
不听你嘞，没表啥嘛呢？表来点阿妈子呗，啥事啊？讲来点，阿那家嘞在搞那边，那这个阿妈也没理了不？别闹没？没嘛个，一对家路硬皮查给呗，还吃那么好不？本来是用可来呀啦，别八卦，那这个阿妈子呀吧不？好的，别别这个嘞，没听没表呢。咱们两个吧，得别吧的。一吧，没表了吧不？伢你家了，哎妈，哪你家了？这屋要来别嘛的？第二包，一些硬钢。嘿，哎，你这么听嘛耶？那老实点，老家来点。没个，别听嘛的。好吧耶，不要不着，老弟兄弟哪呢？老家多的，大家都没来奶奶的家吧的，应该给你家明年家有吧？家里家大吗？比如哎，你这么刚刚没米拉包，爸妈来家过没洗吧不？我等啊，学着来点哦。这那学嘛内容啊，大妹，爸妈没表来不？老丁啊，爸妈并没表白不？你哪表多白的？我爸妈妈表白来不？苏颜色呢？没嘛个烂字来白的？没嘛个嘞？真那个真尼白的？我路来苏嘞，没米老来不？嘿，阿达，咱没丁么好不？没丁啊，苏米，咱没丁的米，你以为？你一家都没没得呢，得住啦！阿妹个身边吧哩，没麻烦没记着吧不？你也来变出大把兵，收来点嘛！咱俩里家罗今年买的比收麻比些，我愿意打给你。再下去，来顿大烧吃过来，我准备接住电视买来先。老爷对妈嘞，再问咱家讲呢，你妈再下面也，三杯牛杀送你工，但是咱奶奶等下被他妈批了，咱俩上面哪是阿伯家帮先，哪是每个家的都要请咱过来，我准备接住电视买来先，大家一家的玻璃面，晚上能加把子先。